ရမ်းတမ်းပြီးတော့ရွေးချယ်လို့မရဘူးပညာရပ်တစ်ခုကိုသင်တော့မယ်ဆိုလို့ရှိရင်ကျွန်တော်တို့ကဒီပညာရပ်ကငါဘဝအတွက်ငါမိသားစုအတွက်တကယ်အကျိုးရှိမှာလားအကယ်၍တကယ်အကျိုးရှိခဲ့တယ်ဆိုလို့ရှိရင်လည်းဘယ်အချိန်မှအကျိုးရှိမှာလဲဘယ်လောက်ထိစောင့်ရမှာလဲဘယ်လောက်ထိအချိန်တွေကိုရင်းရမှာလဲငွေတွေကိုရင်းရမှာလဲဆိုတာသေချာသိဖို့လိုပါတယ်။ဘာလို့ဆိုတော့ကျွန်တော်တို့ရဲ့ဘဝကတူတူလေးပဲဒါအားလုံးသိကြတယ်။အချိန်တိုင်းငါအရန်ကိုတန်ဖိုးရှိတယ်။လက်တွေ့အသုံးချတတ်ပြီးတော့လက်တွေ့ရလက်တွေကိုရအောင်လုပ်နိုင်မှသာလေဒီပညာရပ်ဟာကျွန်တော်တို့ဘဝအတွက်အကျိုးရှိမှာဖြစ်ပါတယ်။ပညာရပ်တိုင်းဟာတန်ဖိုးရှိတယ်။ဒါပေမဲ့ကိုယ့်ဘဝနဲ့ကိုက်ညီတဲ့ဟာရွေးချယ်မယ်ဆိုလို့ရှိရင်တော့ရမ်းတမ်းပြီးတော့ရွေးချယ်လို့မရဘူးသူများပြောတိုင်းရွေးချယ်လို့မရဘူးကျွန်တော်တို့ဘဝနဲ့ကိုက်ညီတဲ့ဟာကိုပဲကျွန်တော်တို့ကရွေးချယ်ရမှာဖြစ်ပါတယ်ဒါကြောင့်ပညာရပ်တစ်ခုကိုသင်တော့မယ်ဆိုလို့ရှိရင်အချက်နှစ်ချက်ပဲစဉ်းစားမယ်ဒီပညာရပ်ကငါတို့တကယ်အကျိုးရှိလားနောက်အကျိုးရှိခဲ့တယ်ဆိုရင်ရောအချိန်ဘယ်လောက်စောင့်ပြီးတော့မှဒီအကျိုးကပေးမှာလဲဒီနှစ်ချက်ပဲစဉ်းစားပြီးတော့ပညာတစ်ခုကိုသင်ရမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်